ာပြီးတော့ပါပြီအာဒီနေ့ glory fashion ရဲ့ဒါ winner fashion outfit တွေကိုပေါ့နော်အာ white stylish ဘူကနေပြီးတော့မှတွေ့ဖက်ဝတ်ဆင်ပြီးတော့မှရိုက်ကူးထားပါတယ်ဆိုတော့ဒါကအာ white no shooting ရဲ့နောက်ခွေအကျိုးခိုင်ပြီးတော့နော်ဂျိုင်းရှိပါတယ်ဂျိုင်းနည်းနည်းဖြစ်ပါတယ်ကဲဒီ video လေးကိုပရိသတ်တွေအားလုံးက youtube white ရဲ့ youtube channel ကို subscribe လုပ်ပြီးထားပြီးတော့ကြည့်ဖို့လည်းမမေ့နဲ့နော် goodbye